အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြတ်မီဒီယာမြင်ကွင်းကန်တာကနေ2024ကမ္ဘာကြီးရဲ့တအုံနှွေးနှွေးချင်းချောက်မှုဖြစ်ရတွေတဲကမြန်မာနိုင်ငံအကြောင်းကိုတင်ပြပြီးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါ2024နှစ်သစ်ကူးပွဲတော်ကိုနယူးဇီလန်ရဲ့မြို့တော်အော့ကလန်မှာရှိတဲ့စကိုင်းတာဝါမျော်စင်ကနေမီးရှူးမီးပန်းတွေပစ်ပေါက်ကနှစ်သစ်ကူးပထမဆုံးကြိုဆိုခဲ့ကြပါတယ်အဲ့ဒီနောက်မှာတော့ဩစတြေးလျကဆစ်ဒနီမြို့ဂျပန်ကိုရီးယားနဲ့အမေရိကန်ပြည်ထောင်စုကနယူးယောက်မြို့ကြီးတွေအပါအဝင်ကမ္ဘာတဝန်းမှာပျော်ရွှင်စွာဆင်နွှဲခဲ့ကြပါတယ်အဲ့ဒီလို2024နှစ်သစ်ကူးပွဲတော်ကိုပျော်ရွှင်စွာဆင်နွှဲပြီးစနိုင်ပိုင်းကြာမှာပဲယူကရိန်းနိုင်ငံရဲ့မြို့တော်ကီဖ်အပါအဝင်မြို့တချို့ကိုရုရှားကဒရုန်းမောင်းများစွာအသုံးပြုပြီးတိုက်ခိုက်ခဲ့ပါတယ်အလားတူပါပဲနှစ်ဆန်းတရက်နေ့မှာဟားမတ်စ်တွေကအစ္စရေးနိုင်ငံတဲကိုဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာတွေ့ရတယ်လို့ဂျပန်နိုင်ငံအနောက်ဖက်ကန်ယူတန်ဟွန်ရှူးကျွန်းဒေသမှာပြင်းအား 9.6 ရှိတဲ့ငလင်ကြီးလှုပ်ခတ်ခဲ့တာကိုမီဒီယာတွေမှာမြင်တွေ့ခဲ့ရပါတယ်ကမ္ဘာသတင်းဌာနကြီးတွေဟာနှစ်တစ်နှစ်ကုန်ဆုံးသွားတဲ့အခါမှာတစ်နှစ်တာအတွင်းနိုင်ငံရေးစီးပွားရေးလူမှုရေးရထူးခြားထင်ရှားတဲ့ဖြစ်စဉ်တွေကိုသုံးသပ်တင်ပြကြသလိုလာမယ့်နှစ်သစ်မှာဖြစ်ထွန်းပေါ်ပေါက်လာနိုင်ခြေတွေကိုလည်းကြိုတင်ခန့်မှန်းဖော်ပြလေ့ရှိကြပါတယ်။ဩဇာကြီးတဲ့ Washington DC အခြေစိုက် Foreign Policy Magazine ကြီးက2024ခုနှစ်ထဲမှာဂရုမစိုက်လို့ကိုမရတဲ့တအုံနှွေးနှွေးချိန်ကြောက်နေတဲ့ကမ္ဘာဖြစ်ရ၈ခုကို January 2ရက်နေ့ကဖော်ပြခဲ့ပါတယ်။အဲ့ဒီဖြစ်ရ၈ခုထဲမှာမြမရေးဟာတစ်ခုအပါအဝင်ဖြစ်နေတာတွေ့ရပါတယ်မြန်မာနိုင်ငံတွင်းကပြည်ပကတ်နဲ့မတည်ငြိမ်မှုတွေဟာမဟာဗျူဟာရတည်ရှိနေတဲ့အခြေတောင်အာရှဒေသကအိန္ဒိယနိုင်ငံတွေအပါအဝင်အာရှရဲ့အင်အားကြီးနိုင်ငံကြီးနှစ်ခုဖြစ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံတွေကိုပါရိုက်ခတ်ချင်းကြောက်နေပြီဖြစ်တယ်အနောက်နိုင်ငံတွေကဖိအားပေးနေတဲ့ကြားကပဲတရုတ်နဲ့အိန္ဒိယဟာမြန်မာစစ်ကောင်စီကိုဖွံ့ဖြိုးရေးဆိုင်ရာနဲ့လုံခြုံရေးဆိုင်ရာအကူအညီတွေပေးအပ်နေတယ်လို့တချိန်တည်းမှာပဲမြန်မာစစ်ကောင်စီကိုဆန့်ကျင်တိုက်ခိုက်နေတဲ့တော်လိုင်းအင်အားစုတွေနဲ့လည်းဆက်သွယ်ရေးလမ်းကြောင်းဖွင့်ထားတာတွေ့ရတယ်။မြန်မာနိုင်ငံရဲ့အခြေအနေဟာလူသားချင်းစာနာမှုဆိုင်ရာနဲ့လုံခြုံရေးဆိုင်ရာကပ်ပြီးအချိန်မရွေးကြောက်နိုင်တယ်လို့လည်း Foreign Policy Magazine ကြီးကသတိပေးထားပါတယ်။ဂျပန်သတင်းစာ Nikkei Asia ကလည်းထိုင်ဝမ်မှာခေါင်းဆောင်တဲ့အင်ဒိုနီးရှားနိုင်ငံမြို့တော်ပြောင်းရွှေ့မှုနဲ့ပါရီအိုလံပစ်ဆိုတဲ့ခေါင်းစဉ်နဲ့2024ခုနှစ်မှာအသစ်ဖြစ်ပေါ်လာနိုင်ခြေတွေကိုတင်ပြထားပါတယ်။အဲ့ဒီအထဲမှာတောင်အာရှအရှေ့အာရှနဲ့အရှေ့တောင်အာရှနိုင်ငံတွေမှာရွေးကောက်ပွဲတွေရှိတဲ့အကြောင်းနဲ့မြန်မာနိုင်ငံမှာစစ်တကာအာဏာသိမ်းပြီးနောက်၃နှစ်ကြာချိန်အခြေအနေကိုထည့်သွင်းဖော်ပြထားတာတွေ့ရပါတယ်။ရွှေကောက်ပွဲတွေကတော့ January 9ရက်မှာ Bangladesh, January 13ရက်နေ့မှာ Taiwan, February 10ရက်နေ့မှာ Pakistan, February 14ရက်နေ့မှာတော့ Indonesia နိုင်ငံတွေမှာရွှေကောက်ပွဲတွေပြုလုပ်မှာဖြစ်ပါတယ်။2024ခုနှစ် January 13ရက်နေ့မှာပြုလုပ်မဲ့ Taiwan ရွှေကောက်ပွဲဟာ Taiwan တွေကြုံတွေ့နေရတဲ့တရုတ်ရဲ့ဗိုလ်ချုပ်စိုးမိုးမှုတရုတ်ရဲ့စိတ်ဓာတ်စစ်ဆင်ရေးနဲ့ရွေးကောက်ပွဲမှာတရုတ်ရဲ့ဝင်ရောက်ဆွတ်ဖက်မှုတွေကိုဘလို့ဖြည့်ရှင်းမလဲဆိုတာစမ်းသပ်မဲ့ရွေးကောက်ပွဲဖြစ်လိမ့်ပါမယ်။သမ္မတလောင်းတွေနဲ့ရှေ့ဆုံးကပြေးနေတာကတော့လက်ရှိအာဏာရပါတီ Democratic Progressive Party ရဲ့ဒုသမ္မတလိုင်ချင်တီဖြစ်ပြီးတော့သူ့နောက်ကလိုက်နေသူတွေကတော့တရုတ်ရင်းတဲ့ကွန်မန်ဒန်ပါတီကဟိုယုံအီနဲ့ထိုင်ဝမ်ပြည်သူပါတီကခိုဝန်ဂျဲရိုဖြစ်ပါတယ်အဓိကပြိုင်ဘက်ဖြစ်တဲ့လိုင်နဲ့ဟိုရူဟာအခြေခံနိုင်ငံရေးသဘောအရမတူညီကြသူတွေဖြစ်ပါတယ်။ထိုင်ဝမ်ဟာဒီမိုကရေစီကျွန်းနိုင်ငံလေးဖြစ်ပြီးတော့တရုတ်ကွန်မြူနစ်ပါတီအနေနဲ့ဘယ်တော့ကမှမအုပ်ချုပ်ခဲ့ဘူးပါဘူး။ဒါပေမဲ့အိန္ဒိယအင်အားကြီးတရုတ်နိုင်ငံရဲ့ဖိအားကိုတော့ပိုပြီးခံလာနေရတဲ့နိုင်ငံဖြစ်တယ်လို့ Nikkei Asia ကရေးသားထားပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးရေးသားရမှာတော့လာမယ့်ဖေဖော်ဝါရီ1ရက်နေ့ဆိုရင်ရွေးကောက်ခံခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်စီကအာဏာသိမ်းခဲ့တာ3နှစ်ပြည့်မှာဖြစ်တယ်။ပြီးခဲ့တဲ့အောက်တိုဘာကစပြီးရှမ်းပြည်နယ်မြောက်ပိုင်းနိုင်ငံအရှေ့ပိုင်းကကယားပြည်နယ်နဲ့နိုင်ငံအနောက်ပိုင်းကရခိုင်ပြည်နယ်တွေမှာရင်ဆိုင်တိုက်ပွဲတွေပိုကျယ်ပြန့်လာခဲ့တယ်။အာဏာသိမ်းစစ်ကောင်စီဟာနိုင်ငံရဲ့အရေးပေါ်ကာလအခြေအနေကိုအသုံးပြုပြီးတက်တန်း4ချိန်တိုးခဲ့ပြီးလာမယ့်ဇန်နဝါရီအကုန်မှာလည်းနောက်ထပ်တက်တန်းထပ်တိုးပွဲရှိတယ်လို့ရေးသားဖော်ပြထားပါတယ်။2024ခုနှစ်နိုဝင်ဘာလမှာပြုလုပ်ဖို့ရှိတဲ့အမေရိကန်ရွေးကောက်ပွဲအကြောင်းကိုလည်း Nikkei Asia ကရေးသားထားပါတယ်။2024ခုနှစ်အမေရိကန်သမ္မတရွေးကောက်ပွဲဟာလက်ရှိသမ္မတဂျိုးဘိုင်ဒန်နဲ့သမ္မတဟောက်ဒေါ်နယ်ထရမ့်တို့ရှင်ပြိုင်ကြမယ်မကြေးပွဲဖြစ်လာနိုင်ပါတယ်။
ဒေါ်နယ်ထရမ့်က globalization ကိုလက်မခံဘဲအမေရိကန်ပထမနိုင်ငံခြားရေးမူဝါဒကိုကျင့်သုံးပြီးတော့ဂျိုးဘိုင်ဒန်ကတော့အမေရိကန်နဲ့မဟာမိတ်တွေကြားပုံမအကောက်ခိုင်ပါတဲ့မဟာမိတ်ဆက်ဆံရေးကိုအလေးထားတည်ဆောက်တဲ့နိုင်ငံခြားရေးမူဝါဒကိုဗဟိုပြုပါတယ်ဒါပေမဲ့သမ္မတဂျိုးဘိုင်ဒန်ရောသမ္မတဟောက်ဒေါ်နယ်ထရမ့်ပါတရုတ်အပေါ်ခက်မှမဆက်ဆံတာကတော့တူကြည်ကြတယ်လို့ Nikkei Asia ကဆိုပါတယ်တရုတ်ဟာနိုင်ငံရေးအရာရောစီးပွားရေးအရာပါအင်အားကြီးမားတဲ့နိုင်ငံဖြစ်ပါတယ်မြန်မာနိုင်ငံနဲ့လည်းနယ်နိမိတ်ရှိရှေလျားစွာထိစပ်နေတဲ့အိမ်နီးချင်းနိုင်ငံလည်းဖြစ်ပါတယ်စီးပွားရေးအရာတရုတ်ရင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံတွင်းမှာအများဆုံးရှိနေပြီးနေဆက်ကုံတော်ရေးမှာလည်းတရုတ်ပေါ်မိခိုအားထားနေရတာပါနိုင်ငံရေးအရာလဲမြန်မာနိုင်ငံအပေါ်မှာတရုတ်ဩဇာလွှမ်းမိုးမှုကြီးမားတယ်ဆိုတာအထူးပြောစရာလိုမယ်မထင်ပါဘူးအခုလက်တလောမှာကိုတစ်တုံညာနှစ်ခွန်စစ်စင်ရေးကိုဥဆောင်ဆင်နွှဲနေတဲ့မြောက်ပိုင်းညီနောင်သုံးဘွဲ့နဲ့စစ်ကောင်စီတို့ကိုတရုတ်ကသူ့ဩဇာသုံးပြီးတွဲဆောင်ဆွေးနွေးစီတာကတက်သေးတာရကတစ်ခုပါပဲဒီလိုအချိန်မှာပဲ NUG နိုင်ငံကြားရေးဌာနကထုတ်ပြန်တဲ့အမျိုးသားညီညွတ်ရေးအစိုးရ၏တရုတ်နိုင်ငံဆိုင်ရာသဘောထားထွက်ပေါ်လာတာတွေ့ရပါတယ်2024ဇန်နဝါရီ1ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့အဲ့ဒီသဘောထားကြီးညာချက်မှာအပိုက်10ပိုက်ပါဝင်တာတွေ့ရပြီးဒေါ်လာရင်းအင်အားစုတွေကြားမှာတော့ဝေဖန်မှုတွေနဲ့ရင်ဆိုင်နေရပါတယ်အထူးသဖြင့်သဘောထားကြီးညာချက်အပိုက်4ပါတရုတ်တနိုင်ငံရဲ့မူဝါဒကိုဆက်လက်ကျင့်သုံးမိနေအပိုက်9ပါ2021ခုနှစ်စစ်အာဏာသိမ်းမှုမတိုင်ခင်နှစ်နိုင်ငံနဲ့နိမိတ်သတ်မှတ်မှုစာချုပ်များအပါအဝင်နှစ်နိုင်ငံကြားသဘောတူချုပ်ဆိုခဲ့သည့်စာချုပ်များအားလုံးကိုမြန်မာနိုင်ငံမှာတာဝန်ယူဆက်ခံပြီးဆိုတဲ့အချက်နှစ်ချက်ပေါ်မှာဝေဖန်ခြင်းခံနေရတာဖြစ်ပါတယ်ခင်ဗျာ။